ညီမရောက်ခမရီရကြပြီတော့ဒါညီမအတွက်ဟိုမိဘလိုပါပဲဟုတ်အရန်လဲညီမပေါ်ကောင်းကြတယ်ဟိုဘာလေးပဲဖြစ်ဖြစ်ပေါ့နော်ဖြည့်ဆည်းပေးဖို့အစဉ်သင်ဖြစ်နေတဲ့လူမျိုးတွေပါဟုတ်အစားအသောက်အစာအရန်ကယူဆိုင်ပါတယ်အာပြီးလို့ရှိရင်ဘယ်လိုပြောမလဲညီမဒါလေးတစ်ခုလောက်လိုချင်တယ်ဆိုလို့ရှိလို့ရှိရင်တို့ကအစဉ်သင်အဲ့လိုမျိုးလုပ်ပေးတယ်ဟုတ်အရန်ကောင်းကြပါတယ်ဟုတ်အမှန်ရရဆိုလို့ရှိရင်ပထမဆုံးညီမနဲ့ညီမမျိုးသားဒီပထမဆုံးအိမ်ဝယ်တုန်းကပေါ့နော်ပထမဆုံးဆက်စားခြင်းညီမကိုတင်တောင်းမယ်ဆိုတော့အိမ်ပေါ့နော်အိမ်ဝယ်ပြီးတော့ညီမတင်တောင်းမယ်လို့ပြောတော့အခါတုန်းကကြာညီမရွေးခိုင်းတယ်အဲ့တုန်းကမှမဲ့ရပါတယ်ဆိုတော့ရောက်မှဟိုပါတဲ့အာနင်တို့စီမားပေါ့နော်အဲ့လိုဘယ်လိုမျိုးတင်တောင်းကြရလဲဆိုတော့မေးကြပါညီမတို့ရွှေတွေနဲ့တင်တောင်းကြရတယ်ကတော့ဆိုတော့အဲ့ဆိုလို့ရှိရင်ရွှေနဲ့တင်မတောင်းကအိမ်လေးနဲ့တင်တောင်းမယ်ဆိုပြီးတော့သူကစပြီးတော့ပေါ့နော်အဲ့ဆိုလို့ရှိရင်ရှာခိုင်းတာပါမှာရောက်ခမသူစိတ်တိုင်းရှာပြီးတာပါဟုတ်အဲ့လေးအမှတ်တရတခုတော့ရှိပါတယ်သူကပြောတယ်ဟိုအားတဲ့သူကြိုက်တဲ့ဟာပဲရှာပြီးတော့တဲ့သူ့သားကိုပြောတာလေအမှတ်တရပါပဲဟုတ်အာအဲ့တုန်းကတော့ဟိုဟာပေါ့ညီမလည်းအရန်လဲဟိုဟာစိတ်ထဲထားပြီးတော့အဲ့လိုမျိုးပြောလိုက်တာတော့မဟုတ်ဘူးပေါ့နော်ဆိုတော့သူတို့လုတ်ပြီးရဲ့ဆိုတော့အရင်ကြီးခက်ခက်ခဲခဲဟိုကြီးကြီးမားမားကြီးတွေတော့အဲ့လိုယူလိုက်တာတော့မရှိဘူးဟိုကတော့တင်လဲညီမအထင်အဲ့တုန်းကပေါ့နော်2019ဆိုတော့အဲ့တုန်းက1000ကျော်လောက်ပဲထင်တယ်ဟုတ်1600ဝန်းကျင်လောက်ပေါ့ဟုတ်ဒီတစ်ခါသားတုန်းကလည်းညီမလက်ဆောင်ယူသွားပြီးလေလက်ဆောင်ယူသွားပြီးတော့ရောက်ခမအတွက်ရောအဲ့ရောက်ခတိအတွက်ရောအဲ့လိုမျိုးကပ်ပဲဟိုဟိုပေါ့ကျောင်းသိန်းလက်စွပ်အကြီးရဲ့နှစ်ခုအဲ့လိုမျိုးယူသွားပေးလိုက်တယ်ယူသွားသူတို့ကလည်းကို့ဘာမှမပြောတာသူတို့လည်းလက်ဆောင်ဝေးထားတယ်ညီမအတွက်ဆိုပြီးတော့အဲ့လိုမျိုးချစ်ဆက်လုံးမဲ့အမှုပညာဆိုလို့ရှိရင်တော့ညီမသရှင်ဆိုတာပဲဝါသနာပါတော့သရှင်လေးတွေလှုပ်ဖြစ်ဖို့ပဲများပါတယ်ဟုတ်အလှတော့နိုဘလီကကြိုက်တဲ့လူဆိုတော့အမြဲတမ်းတော့ view site ဖြစ်ပါတယ်အခုတော့ wait လေးနည်းနည်းတက်နေတော့ wait shop ပြန်လုပ်နေအော်ဒီနေ့တော့ဟိုညီမတရှင်လေးတပုတ်ရိုက်နေပါတယ်အဲတရှင်ကတော့ရခိုင်တရှင်လေးပေါ့ဟုတ်မေဆင်9ဆိုတဲ့တရှင်လေးဟုတ်အော်ရေးတာလည်းရခိုင်ကအဆိုတော့မောင်လေးတယောက်ရေးပေးတာပါဟုတ် F တရှင်ကတော့အများကြီးပဲဟုတ်ဟုတ်တယ်မလုတ်ဖြစ်တယ်အခုလောလောဆယ်တော့ခဏနားထားသလိုဖြစ်နေတာပေါ့အခုမှပြန်လုတ်နေတဲ့ပုံစံခရီးထွက်ဖြစ်တာများသွားတာပါမှာတရုတ်ပြည်ဟိုဝါးစီထွက်ဖြစ်နေတယ်ဟုတ်ရောက်ခမရနေလည်းမတွေ့ရကြပြီဆိုတော့တတ်တွေ့ရအောင်။ဟုတ်အရင်အင်တာဗျူးမှာလည်းညီမဖြေဘူးလေပေါ့နော်အဲ့လိုမျိုး။ဒါပေမဲ့အဲ့တော့ကြာပြီညီမအစဲခံ။ဟာတာအနေနဲ့ပြောပြတာပါ။ဘယ်လိုပြောမလဲဆိုတော့ညီမရောက်ခမရကြာပြီတော့ဒါညီမအတွက်ဟိုမိဘလိုပါပဲဟုတ်။အရန်လည်းညီမပေါ်ကောင်းကြတယ်။ဘာလေးပဲဖြစ်ဖြစ်ပေါ့နော်ဖြည့်ဆည်းပေးဖို့အစဉ်အသင်ဖြစ်နေတဲ့လူမျိုးတွေပါဟုတ်။ဟုတ်လူမျိုးကြမှာဟုတ်။သူတို့သားသမီးလို့ပဲပေါ့เนาะသူတို့မှလည်းဒါဟိုသူသွေးသားဆိုလို့ဒါညီမရဲ့အမျိုးသားတယောက်ပဲရှိတာဆိုတော့လေညီမကိုသူတို့သားသမီးတွေလို့ပဲအဲ့လိုမျိုးစောင့်ရှောက်တာပေါ့เนาะပြီးလို့ရှိရင်အဲ့မှာဆိုလို့ရှိရင်ညီမဘာမှပူပင်စရာမရှိဘူးအဲ့လိုမျိုးကလေးတယောက်လို့ပဲအဲ့လိုနေရတဲ့ဘဝပေါ့ဟုတ်အဲ့တော့အသေးစိတ်ကဆိုတော့မရညီမဝါလာလာတယ်အစားအသောက်အစာအရန်ကယူဆိုင်ပါတယ်ပြီးလို့ရှိရင်ဘယ်လိုပြောမလဲညီမဒါလေးတစ်ခုလောက်လိုချင်တယ်ဆိုလို့ရှိလို့ရှိရင်တို့ကအစင်သက်အဲ့လိုမျိုးလုတ်ပေးတယ်ဟောအရန်ကောင်းကြပါတယ်ဟောအော်ဟုတ်ကန်ကောင်းနေဆိုတာအမရဲ့ဘယ်လိုပြောမလဲတူးမြစ်တာတူးစေတနာပေါ့တို့ကလည်းကိုယ့်အပေါ်မှာစေတနာထားတယ်သာသမီလို့ချစ်ပေးတယ်ဆိုတော့ဒါညီမဘက်ကလည်းတို့ကိုမိဘလို့ပေါ့ပြန်ပြီးတော့တည်တတ်တယ်အဲ့လိုမျိုးတို့တခုခုမှညီမသဘောမှာပေါ့နော်ဒါလေးလိုချင်တယ်ဆိုလို့ရှိရင်ဒါလေးသဘောကျတယ်အမေဆိုလို့ရှိရင်ဟောဒါလေးဘယ်လိုမြင်လဲအဲ့လိုမျိုးပေါ့ပြောမယ်ဆိုလို့ရှိရင်ဒါကငါလိုချင်တယ်လို့ပြောလိုက်တာတဲ့ဒါလေးဆိုလို့ရှိရင်အမေပုံစံမှာဘယ်လိုမြင်မလဲသမီးနဲ့ဆိုလိုက်မလားအဲ့လိုပုံစံပေါ့ညီမလို့ပေါ့အဲ့လိုမျိုးပြောတာဆိုတာတွေကအဆပေါ့တော့ဆိုတော့အကြံတောင်းတဲ့ပုံစံမျိုးဖြစ်သွားတော့သူတို့သဘောကျတဲ့ပုံစံမျိုးပေါ့ဟုတ်ဟုတ်နေရာပေးတယ်ဆိုတာတဲ့အခုနာလို့ပေါ့ respect ထားတာပေါ့နော်ကိုယ်အမျိုးသားကိုမွေးပေးထားတဲ့မိဘဖြစ်တဲ့အတွက်ပြီးလို့ရှိရင်ကိုယ်လည်းသားသမီးတယောက်လို့စောင့်ရှောက်ပေးတဲ့လူတွေဖြစ်တဲ့အတွက်ပေါ့ဟုတ်မရှိဘူးညီမအမျိုးသားညီမနဲ့စိတ်သဘောထားမှာတိုက်ဆိုင်လို့အဲ့ဟို2021လောက်ကထင်းနေအဲ့သူနဲ့ကိုနဲ့ပေါ့သူအရန်တော့အကြောင်းနဲ့ကိစ္စတွေအကြောင်းအဲ့လိုမျိုးနည်းနည်း break time ဖြစ်သွားသေးတယ်အဲ့တုန်းကလည်းအဲ့ရောက်ခွားတွေကအေးဆေးပဲညီမကိုနားလည်ပေးတယ်အဲ့လိုမျိုးပေါ့ဟုတ်အော်ရှိရပေါ့သူကပြောတယ်ငါတို့မှာထွေးမဆိုလဲနေမယ်တမင်းဆိုလဲနေမယ်ရှိရဲအဲ့လိုမျိုးပေါ့နော်ဘာမှစိတ်ထဲမှာမထားနဲ့ပေါ့နော်သူ့ကိုနားလည်ပေးပါအဲ့လိုမျိုးအများကြီးပြောဖြစ်တယ်ဟုတ်ဘလို့အကြောင်းတရားတွေဆိုတော့ညီမထင်တာပေါ့နော်အဓိကတော့တားရှင်လို့ထင်တယ်ဟို
ဟိုတချို့တော်တော်များများကပေါ့နော်မိဘနဲ့ဒီမိမမိမကြားမှာအရင်ပြဿနာတစ်ခုကိုဖြေရှင်းမယ်ဆိုလို့ရှိရင်တော့မပညာသားဘာမှမဖြေရှင်းတတ်ဘူးသဘောမှာပေါ့အာနေအမေကိုသဘောမကျအောင်မလားအဲ့ဆိုပြောလေနင်ကိုယ်တိုင်ပြောလေဆိုတော့အဲ့လိုကိစ္စမျိုးတွေပေါ့တခိတခိကြာရင်ပြဿနာအသေးဖွာလေးတွေကအစသဘောမှာဒီမိမဒီလိုလေးတစ်ခုပြောပြပါလားယောက်ျားရဲ့ဟိုနေမိမဒီလိုမျိုးဆိုလို့ရှိရင်တော့မမိမပြောခိုင်းလို့ဆိုတာထက်အမေရဲ့သားကဒါလေးသဘောမကျလို့အမေဒါလေးလှုပ်ပေးပါလားဆိုလို့ရှိရင်ဒါမအေးဖြစ်တဲ့လူကလေတက်စစ်လျှော့တယ်လို့မိမဖြစ်တဲ့လူကလေဩအေးဒါသူလေးမစိုးဘူးပေါ့အဲ့လိုပုံစံမျိုးဆိုတော့အဲ့လိုပညာသားပါပါဖြည့်ရှင်းတက်ရင်တော့ဒါအဆင်ပြေမယ်လို့ထင်တယ်ဟုတ်အော်အဲ့လိုအရင်ကြီးလိမ့်လာတာကတော့မရှိဘူးညီမကြပြန်တော့ဟာဟိုကိုစိတ်အလိုလိုက်တဲ့လူတဲမှာလဲပါတယ်လို့ပြောလို့ရတယ်ကို့အပေါ်ကောင်းလို့ရှင်တော့ဟိုပြန်ကောင်းတယ်ပေါ့အဲ့လိုမျိုးပေါ့ဟိုသူတို့ကြပြန်တော့လဲဒါစိတ်ရင်းအရင်ကောင်းကြရဲဆိုတဲ့အတွက်ကို့အတွက်အရင်ထူးထူးခြားခြားကြီးဟိုပြင်စရာမလိုဘူးဟုတ်အာမမရရမမရရညီမတို့နှစ်ယောက်ဒိတ်တုံးကပေါ့အဲ့ဗီဒီယိုကောခေါ်တာပထမဆုံးဗီဒီယိုကောခေါ်တော့အဲ့ကလေးကအဲ့မတိုင်ခင်ကသူကဓာတ်ပုံညီမဓာတ်ပုံလေးတွေကိုအဲ့လိုမျိုးပြပေးတယ်ဗောနော်ဆိုတော့အဲ့ကလေးကစကားပြောချင်တယ်ဆိုတော့အဲ့မှာဗီဒီယိုကောခေါ်ပြီးတော့ပထမဆုံးစကားပြောဘူးတယ်ဟုတ်အဲ့ကလေးကသဘောကျဖြစ်တာဗောပြောဖြစ်တယ်ပြောဖြစ်တယ်ဆိုတော့လေဟိုညီမတို့ကြပြီးတော့ဒီ language ကလေအရင်ကြီးတယောက်နေတယောက် used to မှာဖြစ်ဘူးဘာဖြစ်လို့ဆိုတော့သူတို့ကလည်းသူတို့ language နဲ့ပြောတယ်ညီမတို့နှစ်ယောက်ကြတော့ English ကိုအဓိကထားပြီးတော့ပြောတယ်ပေါ့နော်ဆိုတော့သူမိဘကြပြီးတော့အရင်နားမလဲဘူးဆိုတော့သူသားဘာသာပြန်ပေးရတာပေါ့ပြောတာဘာလဲဆိုတော့အာချက်စရာလေးလို့ပြောတယ်ချောတယ်တဲ့အဲ့လိုမျိုးပြောတယ်ဟုတ်သူတို့မျက်လုံးနဲ့ပါပေါ့နော်အာမျက်နှာမငယ်အောင်ဆိုတာထက်လေသူတဘောမှာညီမတို့သွားကြတယ်မလားအဲ့ကိုညီမတို့သွားနေပြီဆိုလို့ရှိရင်တခါကြီးကညီမမျိုးသားအလုပ်ကိစ္စနဲ့အပြင်ထွက်ရတဲ့ခါကြီးရှိရဲ့ရှိရဲ့ဆိုတော့သူတို့မှာဟိုရှစ်တမျိုးကြရတော့အဲ့လိုစိတ်မျိုးလုံးဝမရှိဘူးဒီတိုင်းဒီတိုင်းပဲသားသမီးလိုပဲညီမကအဲ့လိုမျိုးအစားအသောက်ဆိုလို့ရှိရင်လည်းအရန်ရွေးတယ်ကြီးများတယ်တဲ့မှာပါတယ်ပေါ့နော်ဆိုတော့ညီမကြိုက်တတ်တာလေးတွေဆိုလို့ရှိရင်သူတို့မှတ်ထားပေးတယ်အကုန်မှတ်ထားပေးပြီးတော့ဒါလေးဆိုလို့ရှိရင်ဒါညီမကြိုက်တယ်ဆိုရင်သူတို့ဖယ်ထားပေးတယ်အဲ့လိုမျိုးသူတို့ချက်ပြုတ်တာတွေကြတော့ညီမအရန်မစားတတ်ဘူးမစားတဲ့အခါကျတော့ညီမချက်ချင်တဲ့ပုံစံလေးတွေအဲ့လိုမျိုးသူတို့ရောက်ဟိုဟာညီမတို့အပြင်နဲ့ပြန်ရောက်လာပြီဆိုလို့ချင်းချက်ပြီးတော့စားလို့ရအောင်ဆိုပြီးတော့အစင်သင့်လေးလောက်ထားပြီးတယ်အာပေးဘူးတယ်ပေးဘူးတယ်ဆိုတာလက်ဆောင်တွေကတော့အများကြီးပဲညီမကလည်းသူတို့ပေးတယ်သူတို့ကလည်းညီမအပေးတယ်ဟုတ်အမတ်တရားရှိဘူးလားဆိုတော့ဒါမမတ်ရရဆိုလို့ရှိရင်ပထမဆုံးညီမနဲ့ညီမမျိုးသားဒီပထမဆုံးအိမ်ဝယ်တုန်းကပေါ့နော်ပထမဆုံးဆက်စားချင်းညီမကိုတင်တောင်းမယ်ဆိုတော့အိမ်ပေါ့နော်အိမ်ဝယ်ပြီးတော့ညီမတင်တောင်းမယ်လို့ပြောတော့အခါတုန်းကကြတော့ညီမရွေခိုင်းတယ်အဲ့တုန်းကမမက်ရပါလေဆိုတော့ရောက်မှဟိုဟာတဲ့အာနင်တို့စီမားပေါ့နော်အဲ့လိုဘယ်လိုမျိုးတင်တောင်းကြလဲဆိုတော့မေးကြပါညီမတို့ရွှေတွေနဲ့တင်တောင်းကြတယ်ကတော့ဆိုတော့အဲ့ဆိုလို့ရှိရင်ရွှေနဲ့တင်မတောင်းကအိမ်နဲ့တင်တောင်းမယ်ဆိုပြီးတော့သူကစပြီးတော့ပေါ့နော်အဲ့ဆိုလို့ရှိရင်ရှာခိုင်းတာပါမှာရောက်မှကသူစိတ်တိုင်းရှာပေးတာပါဟုတ်အဲ့လေအမှတ်တရတခုတော့ရှိပါတယ်သူကပြောတယ်ဟွာတဲ့သူကြိုက်တဲ့ဟာပဲရှာပေးနော်တဲ့သူ့သားကိုပြောတာလေအမှတ်တရပါပဲဟုတ်အာအဲ့တုန်းကတော့ဟိုဟာပေါ့ညီမလည်းအရန်လဲဟိုဟာစိတ်ထဲထားပြီးတော့အဲ့လိုမျိုးပြောလိုက်တာတော့မဟုတ်ဘူးပေါ့နော်ဆိုတော့သူတို့လုတ်ပြီးရဲ့ဆိုတော့အရင်ကြီးခက်ခက်ခဲခဲဟိုချင်းချင်းမမကြီးတွေတော့အဲ့လိုယူလိုက်တာတော့မရှိဘူးဟိုကတော့တင်လဲညီမအထင်အဲ့တုန်းကပေါ့နော်2000ဆိုတော့အဲ့တုန်းက1000ကျော်လောက်ပဲထင်တယ်ဟုတ်1600 900ဝန်းကျင်လောက်ပေါ့ဟုတ်ဟိုကိုကိုတိုင်းကြိုက်တယ်ဆိုတော့အရင်ကြီးတော့မကြိုက်ဘူးပေါ့နော်ဒါပေမဲ့လည်းသူတို့ကစေတနာနဲ့ဒါလေးဟိုဟာဖြစ်တယ်ဆိုတော့ဟိုရွေးပေးတာပေါ့နော်ရွေးပြီးတော့အဲကိုလည်းသွားကြည့်တော့အဆင်ပြေတယ်မိသားစုလေးနဲ့ရှစ်ချမ်းအဆင်ပြေတယ်ဆိုတော့ဟိုနေဖြစ်သွားတာပေါ့ဟုတ်အော်အဲ့လိုတော့မပြောတတ်ဘူးအမညီမထင်တာတော့ပေါ့နော်ဟိုကံကောင်းချင်းကဟိုတသက်လှုပ်ယူလို့လည်းမရသလိုဖန်တီးလို့လည်းမရဘူးသူမှပါလာတဲ့ဘယ်လိုပြောရမလဲကုသိုလ်ကံပေါ့ဆိုတော့အဲ့ဒါကြောင့်အရင်ဘဝပါလာတဲ့ကုသိုလ်ကံဘဝမှာလည်းအဲ့လိုမျိုးပေါ့ဟိုအကောင်းဆုံးဖြစ်အောင်ပြန်ကုသိုလ်ဆက်ရတာပေါ့အဲ့လိုပုံစံမျိုးပေါ့ကိုနဲ့ပတ်သက်တဲ့လူတွေတော်တော်များများရောကိုအကောင်းဆုံးဖြစ်အောင်တော့ဟိုပေးဆက်ပြီးအနစ်နာခံပြီးတော့ပေါင်းတယ်ဒါပေမဲ့အရန်ကြီးပေါ့နော်အရန်လိုတာထက်ပိုပြီးတော့ကို့အပေါ်ကိုဘယ်လိုပြောရမလဲအတုံးချတာတွေပါလေဆိုလို့ရှိရင်တော့မပတ်သက်ချင်တော့မပတ်သက်တော့အဲ့လိုလူမျိုးတွေနဲ့ကြတော့ဟုတ်ပေးဘူးတယ်ဒီသူကကြတော့ចောင်းမြေရတနာညီမတို့နိုင်ငံကကြတော့ចောင်းမြေရတနာပေါ်တဲ့နိုင်ငံလीဆိုတော့ចောင်းမြေရတနာသူကအရန်ចိုက်တော့ညီမသူ့ကိုပဒမြားဟွာရဲ့ဟန်ချင်းရဲ့ပြီးရင်စပင်နဲ့အကြီးကြီးပဲစိုက်ကြည့်အရန်လှတယ်အဲ့ဒါလေးရှင်တို့ပြီးလို့ရှိရင်တော့ပေးတာတော့အများကြီးပဲမှမမှတ်မိတော့ဘူးဆစ်တွေဟုတ်တယ်အဲ့ဒါလေးတွေပေးဖြစ်တယ်ဟုတ်တယ်ចောက်စိမ့်တို့ပါတော့အဲ့လိုမျိုးပေါ့ဟုတ်အရန်ပြော့တယ်သူကအဲ့ဒါလေးတွေအရန်ចိုက်တော့လေဟုတ်အရန်ပြော့တယ်ဒီတစ်ခါသားတော့ကလည်းညီမလက်ဆောင်ယူသွားပေးရလေလက်ဆောင်ယူသွားပြီးတော့ရောက်ခမအတွက်ရောအဲရောက်ခတိအတွက်ရောအဲ့လိုမျိုးကပ်ပဲဟိုဟိုပါပေါ့
ကြောင်စိန်လက်စွပ်အကြီးရယ်နှစ်ခုအဲ့လိုမျိုးရေသွားပေးလိုက်တယ်ရေသွားသူတို့ကလည်းကို့ဘာမှမပြောတာသူတို့လည်းလက်ဆောင်ဝေးထားတယ်ညီမအတွက်ဆိုပြီးတော့အဲ့လိုမျိုးဟိုမြတ်မြ Burberry ဟိုဟာ2024အဲ့ဟာအသစ်ကလေးအဲ့ဒါလေးသူတို့ဝေထားပေးရယ်ဟုတ်ညီမဘာမှမပြောဘူးအလှတယ်ဆိုတော့သူတို့ယူထားပေးတာဟုတ်အရန်ကြီးတော့မဟုတ်ဘူးမယ်ဒါပေမဲ့ဟိုတန်ဖိုးတော့သူတင်သူတန်ဖိုးနဲ့သူပေါ့ဟုတ်အဲ့လိုမျိုးတော့တက်အပ်တော့မပြောရဘူးအမရေဘာဖြစ်ဆိုတော့ဘာရဖြစ်လာမလဲဆိုတော့ဘယ်သူမှမသိဘူးလေဒီနေ့တမျိုးမနက်ဖြန်တမျိုးဘဝဆိုတာကိုအခုပျော်နေရတယ်ဒါပေမဲ့နောက်နှစ်တည်းကျရင်ကိုဘယ်လိုဖြစ်နေမလဲဆိုတော့ဒါမပြောတတ်ဘူးပေါ့နော်ဟုတ်